ရခိုင်လူမျိုးတို့ရဲ့ရိုးရာအစားအစာတွေထဲမှာတစ်ခုအပါအဝင်ဖြစ်တဲ့ရခိုင်မုန်ဒီခေါ်အာဟုရှာဘူးအကြောင်းပဲဖြစ်ပါတယ်။ရခိုင်မုန်ဒီဆိုတာအရင်နဲ့အတုပ်ဆိုပြီးမြန်မာနိုင်ငံအနှံ့ပြားမှာနှစ်နှစ်ခြိုက်ခြိုက်အစားသုံးကြတဲ့အစားအစာတစ်မျိုးဖြစ်ပါတယ်။မတူကွဲပြားဒေသအစားအစာများရခိုင်မုန်ဒီဖြစ်ပေါ်လာတဲ့ဗဇက်ရာဇဝင်ကမန္တလေးခိုတောင်မုန်ဒီဖြစ်ပေါ်လာပုံနဲ့ဆင်တူပါရယ်။မန္တလေးခိုတောင်မုန်ဒီဆိုတာမင်းနှုံးမင်းကြီးရဲ့မိဖုရဲ့ကောင်းကြီးဖြစ်တဲ့စက်ကြာတီဝီမိဖုရားကြီးတယောက်အစားတောက်ပြတ်နေတဲ့အချိန်မှာကုသပေးတဲ့နန်းနွင်သမားတော်တွေကကတွင်းလိုက်အောင်ဓက်စာအဖြစ်နဲ့တီနဲ့တူတဲ့မုန်ကိုစားပါမှအသက်ရှင်မယ်လို့ဆိုကြတဲ့အတွက်ပြုလုပ်ဖန်တီးရာကနေခိုတောင်မုန်ဒီဖြစ်လာတယ်လို့ဆိုကြပါရယ်။ရခိုင်မုန်ဒီဆိုတာကလည်း BC 900စုခန်းကတညဝရီပြည်မှာသနသူရိယာမင်းလောင်းလျာတယောက်မိခင်ဝမ်းမှာကိုဝင်ဆွဲကက်စင်မေတော်ကတီကောင်တွေကိုစားရတယ်လို့အိမ်မက်မက်ပြီးတီကောင်တွေကိုစားကျင်တဲ့ချင်းချင်းဖြစ်ပေါ်ပါတယ်ဒီလိုချင်းချင်းတက်တာကိုဘယင်ကြီးကိုရှောက်တင်တဲ့အခါမှာဘယင်ကြီးကမသိတော့ဘူးလို့တားမြစ်ခဲ့ပေမဲ့မိဖုရဲ့ကောင်ကြီးကချင်းချင်းဆန္ဒကိုမဖြေဖြောင်းနိုင်ပဲတမိုင်မိုင်တွေ့တွေ့ဖြစ်နေတဲ့အခါမှာတော့ဘယင်ကြီးဟာပညာရှိအမတ်တွေနဲ့တိုင်မရပါတော့တယ်ဒီခါပညာရှိတွေကတီကောင်ဆိုတာစားအပ်တဲ့အရာမဟုတ်ဒါကြောင့်မိဖုရားကြီးရဲ့ချင်းချင်းတက်မှုကိုမဖြည့်ဆည်းနိုင်ဘူးဆိုရင်လေမစားနိုင်မအိပ်နိုင်တဲ့ဒုက္ခရောက်တော့မယ်။ဒီတော့တီကောင်နဲ့တူတဲ့မုန်တမျိုးကိုပြုတ်လုဖန်တီးပြီးကျွေးမွေးဖို့အကြံပြုကြတဲ့အခါအဲ့ဒီအကြံအတိုင်းပြုတ်လုဖို့စီစဉ်မာတော့တယ်။ဒါနဲ့ဆန်ကိုအချင်းဖောက်ပြီးတော့ညက်အောင်ထောင်း၊နေဖက်ပြီးတော့တီကောင်နဲ့တူအောင်အယောင်ဆိုးပြီးအရာတွေကိုရွှေကွက်ထဲကိုထည့်ပါတယ်။ပြီးတော့အပေါက်ငယ်တွေဖောက်ထားတဲ့ရွှေပြားနဲ့အပေါ်ကအုပ်ပြီးမိဖုရားကြီးကိုတန်နှင်းစေတဲ့အခါမုံပြော့ဖက်တွေဟာရွှေပြားရဲ့အပေါက်ငယ်တွေကတဆင့်တီကောင်တွေလိုလူးလွတ်တိုးထွက်လို့လာပါတော့တယ်။ဒီတော့မှမိဖုရားကြီးလည်းတီကောင်အမြင်တတန်မုံအမြင်တွေကိုဝမ်းသာအားရယူငင်စားသုံးတဲ့အခါမှာတော့ချင်းချင်းတွေပြေပြောက်ခဲ့တယ်လို့ဆိုပါတယ်။အဲဒီနောက်ကြံခဲ့တဲ့အမြင်တွေကိုစားကျင်စပွဲပြုပြင်စားတော့ရာကနေရခိုင်မုန်ဒီစားသုံးခြင်းတလေထွန်းကားလာခဲ့တယ်လို့ဆိုပါတယ်။ရခိုင်မုန်ဒီပူပူဆက်ဆက်လေးကိုမိုးရသည်လို့အေးစိမ့်စိမ့်ရသည်ဥရုမျိုးမှာပို့လို့စားတတ်ကြပြီးတော့မိန်ကလေးတွေတောင်မကအမျိုးသားအများစုကလည်းစိတ်နှစ်သက်တတ်ကြပါရဲ့မုန်ဒီကောင်းကောင်းတစ်ခွက်တောက်ရဖို့အရေးကြီးဆုံးလိုအပ်ချက်ကတော့မုန်ဒီဖတ်ပါပဲမုန်ဒီဖတ်မှာဆက်လုံးမုန်ဒီဖတ်နဲ့လက်လုံးမုန်ဒီဖတ်ဆိုပြီးတော့နှစ်မျိုးနှစ်စားရှိနေပြန်ပါတယ်မုန်ဒီကောင်းတစ်ခွက်ဖြစ်ဖို့နောက်ထပ်အရေးကြီးတဲ့လိုအပ်ချက်ကတော့ငပိကောင်းဖို့နဲ့ငါကောင်းကောင်းရဖို့ပဲဖြစ်ပါတယ်။ဟင်းကျော်ဆက်တဲ့နေရာမှာရခိုင်လူမျိုးတွေကငှရွှေငါးကိုအသုံးပြုတတ်ကြပြီးတချို့ကတော့ငလေးချောက်ကိုအသုံးပြုကြပါတယ်။ငါးကိုရိုးရိုးပြုတ်ပြီးတော့အသားနှင်ကအသုံးပြုတာထက်ငါးကိုกินပြီးတော့กินထားတဲ့ငါးအသားကိုအတုံးလိုက်ဖြစ်အောင်ဖဲလို့ဟင်းရီဦးရဲထက်ချက်ကြတာမျိုးလည်းရှိပါတယ်။ရခိုင်ကျေးလက်ဒေသတွေမှာရေသေးရက်ငါးရှာမရတဲ့အခါမျိုးမှာဆိုရင်တော့စက်သားနဲ့ချက်တတ်ကြသလိုအများအပြားကတော့ရခိုင်မုန်ဒီဟင်းရီအတွက်ငှရွှေငါးနဲ့သာချက်တတ်ကြပါတယ်။ဟင်းရီချက်ဖို့အတွက်အဓိကငါးကိုအရင်ဆုံးတန့်စင်စေးကြောရပါမယ်။အဲဒီနောက်စားနနွဲမုတ်အနေငယ်ရေနည်းနည်းထည့်ပြီးတော့တန့်စင်စေးကြောထားတဲ့ငါးကိုပြုတ်ရပါမယ်။ပြုတ်ပြီးတဲ့ငါးကိုအရိုးနှွင်ထားရပါမယ်။ငါးပြုတ်ရတဲ့ကိုငပိစိမ့်စားအနေငယ်ငရုတ်ကောင်းမုတ်မညက်တညက်ထောင်းထားတဲ့စက်သွင်ပြူလို့ထည့်ပြီးတော့စူအောင်ထက်တည်ရပါမယ်။အရာသာကိုလည်းမိမိလိုအပ်သလိုစာအချိုမုတ်ပဇွန်ချောင်းမုတ်တို့ကိုထည့်နိုင်ပါတယ်။ဟင်းရီပေါ်ပွဲဆူလာပြီဆိုရင်တော့မုန်ဒီဟင်းရီရရှိပြီဖြစ်ပါတယ်။မုန်ဒီဟင်းရီရလာပြီဆိုရင်မုတ်ဖတ်ထဲကိုဟင်းရီထည့်၊ကြက်တော်နီ၊စီကြက်နနမင်းတို့ထည့်ပြီးတော့သုံးဆောင်နိုင်ပါပြီ။မကြီးသည့်အချင်းရေငရုတ်သေးထောင်းထားတဲ့အရေတို့ကိုထည့်သွင်းသုံးဆောင်နိုင်ပြီးတော့ငဖဲကျော်၊ပဲကျော်၊ဝက်စီဘတ်တို့နဲ့ရောနှောပြီးတော့လည်းစားသုံးနိုင်ပါတယ်။ရခိုင်မုန်ဒီအတုပ်အတွက်အဓိကလိုအပ်တာကငရုတ်သီးထောင်းဖြစ်ပြီးငရုတ်သီးထောင်းပြုလုပ်ဖို့အတွက်ငရုတ်သီးစိမ့်အနှဲငယ်နဲ့စိမ့်စားငပိအနှဲငယ်ကိုမီးဖုတ်ရပါမယ်။အဲဒီနောက်မီးဖုတ်ထားတဲ့ငရုတ်သီးစိမ့်စိမ့်စားငပိငရုတ်ကောင်းမုန်အနှဲငယ်စက်သွန်ဖြူတို့ကိုညက်အောင်ထောင်းလိုက်မယ်ဆိုရင်တော့လိုအပ်တဲ့ငရုတ်သီးထောင်းရရှိပါပြီ။ရခိုင်မုန်ဒီတုပ်ဖို့အတွက်မုန်ဖက်ပေါ်မှာငရုတ်သီးထောင်းစာအချိုမုန်မကြီးမဲ့ရအနေတော်ထဲပပလီထားတဲ့စက်သွန်နီစက်သွန်ကျော်နနမင်းတို့နဲ့ရောင်းနေလိုက်မယ်ဆိုရင်တော့အရသာရှိတဲ့ရခိုင်မုန်ဒီတုတ်ကိုရရှိပြီဖြစ်တဲ့အတွက်အိမ်မှာလည်းအလွယ်တကူချက်ပြုတ်စားနိုင်တဲ့ရခိုင်မုန်ဒီအကြောင်းတင်ဆက်ပေးလိုက်ပါရရှင်။ဒီလိုစိတ်ဝင်စားစရာကောင်းတဲ့ဇလန်းအကြောင်းအရာတွေမှတ်သားစရာကောင်းတဲ့ဘုသူတ္တဖြစ်ပေါ်ရာတွေကိုတော့ဇလန်းရဲ့ Podcast Channel YouTube Channel နဲ့
Facebook page တို့မှာနားဆင်လေ့လာနိုင်ပါတယ်။ဗီဒီယိုအသစ်တင်တိုင်းသိရအောင်ဇလန်းရဲ့ Facebook page ကို Like and Follow လုပ်ပြီး Share ပေးသွားကြပါအောင်ခင်ဗျာ။ဇလန်းကိုအားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်။ဇလန်းမှတင်ဆက်တင်ပါတယ်။